စနေနေ့အစောပိုင်းပရီးမီးယားလိပွဲစဉ်တစ်ပွဲဖြစ်တဲ့မန်ယူအသင်းရဲ့အင်္ဂွန်မှာလီဗာပူးအသင်းကိုဧည့်ခံရှင်ပြန်ရမှာအင်ရှင်မန်ယူအသင်းက၂ဂိုးတကိုးနဲ့အနိုင်ရရှိခဲ့ပါတယ်။မန်ယူအသင်းဟာဒီနေ့ပွဲမှာအမားရွေးနေပါစွာကစားသွားနိုင်ခဲ့ပြီးလီဗာပူးအသင်းရဲ့လွဲချော်မှုတွေအပေါ်အခွင့်အရေးကိုမလွတ်တမ်းအသုံးချနိုင်ခဲ့ရလဲတွေ့ရပါတယ်။မန်ယူအသင်းအတွက်ပွဲကစားချိန်14မိနစ်နဲ့24မိနစ်တွေမှာရက်ရှ်ဖို့ကသွင်းယူပေးခဲ့တာဖြစ်ပါတယ်။လီဗာပူးအသင်းအတွက်အခြေပါကိုကတော့ပွဲကစားချိန်66မိနစ်မှာမန်ယူအသင်းမှအဲရစ်ဘိုင်လီကဘောလုံးကိုရှင်းထုတ်ရမှာကိုကိုကိုသွင်းမိတဲ့အတွက်လီဗာပူးအသင်းကိုရရှိခဲ့တာဖြစ်ပါတယ်။အေဗာတန်အသင်းရဲ့အင်ဂွန်မှာဘရိုက်တန်အသင်းကိုဧည့်ခံကစားရမှာတော့အင်ရှင်အသင်းက၂ဂိုးကိုမရှိနဲ့အနိုင်ရရှိခဲ့ပါတယ်။အင်ရှင်အေဗာတန်အသင်းအတွက်ဂိုးတွေကိုတော့ပွဲကစားချိန်မိနစ်60မှာဘရိုက်တန်အသင်းကဂေတန်ဘွန်းကကိုကိုကိုသွင်းယူခဲ့တဲ့အတွက်ဝေဇဝုကူကိုရရှိခဲ့ပြီးပွဲကစားချိန်86မိနစ်မှာဆန့်တိုကဆန်ကဒုတိယမြောက်ကိုသွင်းယူပေးခဲ့ပါတယ်။ပွဲပြီးကနေ88မိနစ်မှာအေဗာတန်အသင်းရရှိတဲ့ပယ်နယ်တီကိုရိုနီကဂိုးအဖြစ်ရယူနိုင်ခဲ့ခြင်းမရှိတာကြောင့်ပွဲအပြီးမှာ၂ဂိုးကိုမရှိနဲ့အနိုင်ရရှိခဲ့တာပဲဖြစ်ပါတယ်။အင်ရှင်ဝက်စ်ဘရွန်အသင်းနဲ့လက်စတာစီးတီးအသင်းတို့ရှင်ပြိုင်ကစားရမှာတော့ဧည့်သည်လက်စတာစီးတီးအသင်းက၄ဂိုးတကိုးနဲ့အနိုင်ရရှိခဲ့ပါတယ်။ပွဲအစ8မိနစ်မှာဝက်စ်ဘရွန်အသင်းမှဆော်လမွန်ရွန်ဒွန်ကဝေဇဝူးကိုသွင်းယူနိုင်ခဲ့ပေမဲ့ဧည့်သည်လက်စတာစီးတီးအသင်းအတွက်ပွဲကစားချိန်21မိနစ်မှာဂျေမီဗာဒီပွဲကစားချိန်62မိနစ်မှာမာရက်စ်ပွဲကစားချိန်86မိနစ်မှာအီရီယာနာချိုနဲ့ပွဲကစားချိန်မိနစ်90မှာတော့ဖစ်စတေးအီဗိုယာတို့ကသွင်းယူပေးခဲ့တဲ့အတွက်လက်စတာစီးတီးအသင်းကိုပြတ်အနိုင်ရရှိခဲ့တာဖြစ်ပါတယ်။အင်ရှင်ဝက်ဆန်အသင်းနဲ့ဘန်လီအသင်းတို့ရဲ့ပွဲစဉ်မှာတော့ဘန်လီအသင်းက3ဂိုးပြတ်နဲ့အနိုင်ရရှိခဲ့ပါတယ်။အဲ့ဒီဘန်လီအသင်းအတွက်ပွဲကစားချိန်66မိနစ်မှာအက်ရှလီဘန်ပွဲကစားချိန်မိနစ်80နဲ့87မိနစ်တို့မှာခရစ်ဝုဒ်ကသွင်းယူပေးခဲ့တာဖြစ်ပါတယ်။